Radio Maro. Name, no, rest, lamp. Hobby. Name, whole note, so, ballet. Whole note, semi brief, go, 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 go. Now, you know. Pay on you. Hey, the man. Cover. I cannot see ya. Saku Josu Bigger. The Roadmaps of Music book. Is our liver. South of the Legion, Gichera. That's your man, Michio. Shoutria. See, I call him Boma. Samian, I'm a day. Credo, you know, my Indian, I'm a day. Tonora Buddha, Bada. Tonosiaro. Christiana. Get her. Tonosia, call him Boma, Johnny Mother. Pajamas. เจ้าเราเผยอ่ะပြောတယ်ကျွန်တော်တို့ကောင်းပါလို့ဆိုတော့အစာပေါင်းများစွာကောင်းတယ်ကျွန်တော်တို့ကမှလူငယ်ဆိုတော့ပြောရင်ပြုခြင်းရှိသေးတယ်တဲ့ကျွန်တော်ဆရာကတော့အဲ့လိုလုံးဝမရှိသူ့လာပြောလဲသူစိတ်ဆိုးခြင်းမရှိဘူးခင်ဗျသူအေးလေးပဲနေတကယ်အေးချမ်းတယ်တကယ်တော့ no rest land whole note ဆိုတာဒီလိုသင်ခင်တာလေးပေါ့နော်ဒီစာလေးကြောင့်ပေးထားတာနော် whole note ဆိုတာ 4 beats ကြောင့်တန်ချိန်ဆွဲထားရတယ်တဲ့အော် semi brief သို့မဟုတ် whole note ရှင်းတော့ရှင်းပြပြီးသားပါကျွန်တော်နောက်တစ်ချိန်ထပ်ရှင်းပြတာပါ whole note အဲ့တော့ 4 beats ကြောင့်ဖိထားရတယ်ရိုက်ချက်လေးချက်ကြောင့် 1 2 3 4 look ဟုတ်လား1 2 3 4 look ဟုတ်လားအဲ့ဒါဘောပေါ့ဆိုလိုဒီမှာတော့1 2 3နဲ့ပြောကြည့်ဆိုရင်တော့ဒါဖြတ်အောင်ပုံမှန်ရေးလို့ရပါသေးတယ်နော်ပုံမှန်ရေးပြလိုက် semi brief whole note ဆိုတာပါလေဒီတော့ပေါ့တန်ရှင်ဆွဲထားတယ်သုံးညဆိုရင်တန်ရှင်မပါတော့အတုံးလေးပါတန်ရှင်ပါတယ်မြင်ရလားမသိဘူးခင်ဗျ semi brief whole note ဆိုတာတရုတ် Chinese oriented note ဆိုရင်အဲ့လိုရေးပါမယ် whole note နော် whole note whole note ဆိုတာပါလဲ whole note ဆိုတာပါလဲ 4 beat ကြောင်ဖိတာ1 2 3 4 1 2 3 4 look စမ်းလဲစမ်းလဲသိမ့်မသိတာတခြားတန်တွေပြမယ်ကြည့်1 2 3 4 look 4 beat ကြောင်ထိထားတာ1 2 3 4 look okay နော် whole note ကိုတိလောက်ပြီနော်